စာလံကျမ်းအခန်းကြီး16အကျွန်ုပ်ကိုစောင့်မတော်မူပါဖရာကိုရော့ကိုအကျွန်ုပ်ခိုလုံပါ၏ကိုရော့သည်အကျွန်ုပ်၏သခင်ဖြစ်တော်မူသည်ဟုထာဝရဖရာကိုအကျွန်ုပ်လျှောက်ဆိုပါပြီကျေးဇူးတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါပြည်တော်၌နေသောတန်ရှင်းသူနှင့်ထူးဆန်းသောသူတို့ကိုသာနှစ်သက်ပါ၏အခြားသောလမ်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်ငါသည်သူတို့တွန်းလောင်းရာပူဇော်တကအသွေးကိုမလှူမဆက်လို့သူတို့ဖယားဤနာမကိုမမွက်လို့ထာဝရဖယားသည်ငါအမွေခံရာအဖို့ငါစားတောက်ရာအဖို့ဖြစ်တော်မူ၏ကိုယ်တော်သည်အကျွန်ုပ်အမွေအနှစ်ကိုစောင့်ရှောက်တော်မူ၏ငါပိုင်ထိုက်သောနေနမိတ်သည်တာယာသောအရက်တွင်ကြာ၍ကောင်းမွန်သောအမွေကိုငါခံရပြီငါကိုပြုစုတော်မူသောထာဝရဖျားကိုကောင်းကြီးပေးမည်ညအချိန်၌ပင်ငါနှလုံးသည်ငါနှိုးဆော်တတ်၏ငါသည်ထာဝရဖျားကိုအစင်မပြတ်မျက်မှောက်ပြု၏ကြောင်းမူကားငါလက်ရာဘက်၌တည်တော်မူသည်ဖြစ်၍ငါသည်လှုပ်ရှားခြင်းမရှိရထို့ကြောင့်ငါစိတ်နှလုံးသည်တာယာခြင်းငါဝိညာဉ်သည်လည်းရွှင်လန်းခြင်းရှိ၏ထိုမှတပါငါအသားသည်မျော်လင့်လက်ကျင်းဝတ်လိမ့်မည်ကြောင်းမူကားကိုယ်တော်သည်အကျွန်ုပ်၏ဝိညာဉ်ကိုမရဏနိုင်ငံ၌ပြစ်ထားတော်မမူကိုယ်တော်၏တန်ရှင်းသောသူအားလည်းပုတ်ဆက်ခြင်းကိုရှိစေတော်မမူဘဲလက်အသက်ရှင်ခြင်းလမ်းကိုပြညွန်တော်မူလိမ့်မည်အထံတော်၌စုံလင်သောဝမ်းမြောက်ခြင်းအခွင့်နှင့်လက်ရတော်နားမှာအစဉ်အမြဲပျော်မွေ့ခြင်းအခွင့်ရှိပါ၏